မင်္ဂလာပါရှင်မူမချင် Ambassador မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက် reading ကအဆက်အသွယ်ပြတ်နေတဲ့သူတွေပေါ့နော် no content separation သမားတွေအတွက် collective reading လေးဖြစ်ပါတယ်ဒီ reading မှာကတစ်ဖက်သူနဲ့ကိုယ့်ရဲ့ကြားထဲကပေါ့နော် connection ကဘယ်လိုရှိလဲ connection energy ပေါ့နော် energy ဘယ်လိုရှိလဲပြီးတော့သူ့ဘက်ကနေပြီးတော့အခုချိန်မှာကိုယ်နဲ့ပတ်သက်ပြီးဘာတွေခံစားနေရလဲသူဘာတွေတွေးနေလဲကိုယ့်ရောအခုချိန်မှာသူဘယ်လိုမြင်နေပြီလဲပေါ့နော်ဒီ connection ပေါ်မှာရောအရင်တုန်းကနဲ့အခုနဲ့ဘယ်လိုမျိုးမြင်လဲဘယ်လိုကွာခြားချက်ရှိလဲပြီးတော့သူ့ဘက်ကကိုယ်ပွင့်ပွင့်လင်းလင်းပြောခွင့်ရမယ်ဆိုရင်ပေါ့နော်ဘာတွေပြောချင်လဲပြီးတော့သူတို့ရဲ့ their next step သူတို့ကိုယ်နဲ့ပတ်သက်ပြီးတော့ပေါ့နော်နောက်ထပ်ဘာတွေ action ယူဖို့ရှိလဲပြီးတော့ဒီ connection อ่ะပေါ့နော်ပြန်ပြီးတော့reconciliation ဖြစ်ဖို့ရှိလားအဲ့ဒါတွေပေါ့နော်ပြီးတော့ universe ကနေပြီးဘာတွေ guidance ပေးလဲဆိုတာကို Mary ဒီနေ့ပြပြစုံလေးဖတ်ဝါပေးမှာဖြစ်ပါတယ်ခေရဆိုလို့ရှိရင် Mary ရဲ့ collective reading လေးတွေကိုစလိုက်ရောမှာနော်နှစ်ယောက်ရဲ့နဲ့ကြည့်ပေါ့နော် Mary ဒီမှာကြည့်ရမယ်ဆိုလို့ရှိရင်နှစ်ယောက်စလုံးကဒီ connection ကနေပြီးတော့ move on လို့မရသေးဘူးတယောက်တယောက်မေးလို့မရသေးတာမြင်ရတာပေါ့နော်အခုချိန်မှာဒီအချိန်လေးကြာတဲ့ခါကြာမှလေတယောက်တယောက်ပို့ပြီးတော့တန်မိုးထားတာပို့ပြီးတော့တတိယ energy မျိုးပေါ့နော်ဒီမှာတွေ့ရတယ်နှစ်ယောက်စလုံးကဆက်တွေ့ခြင်းနဲ့ဒါပေမဲ့လည်းနှစ်ယောက်ကြားမှာဆက်တွေ့လို့မရတဲ့အရာတွေနောက်အကြောင်းတရားတွေကပေါ့နော်အခက်အခဲတွေအများကြီးရှေ့ဆက်လို့မရအောင်ကာစီးစားမျိုးတွေ့ရတယ်သူ့အနေနဲ့ဒီ connection ကိုဆုံးရှုံးခဲ့ရတဲ့အတွက်ပေါ့နော်အခုချိန်မှာ pain ဖြစ်နေတာ regret ဖြစ်နေတာမျိုးမြင်ရပါတော့ငါဘဝအတွက်အရေးပါဆုံးလူတရားကိုပေါ့နော်လက်လွတ်ခဲ့တယ်သူ့ရဲ့အတိတ်ကအမှားတွေအတွက်အခုချိန်မှာအများကြီး regret ဖြစ်နေတာမျိုးကိုဒီမှာမြင်ရပါပေါ့နော်သူ့ဘက်မှာလည်းကြည်ရတော်တော်လေးကို life crisis နဲ့ပတ်သက်ပြီးတော့ပေါ့နော်ကြုံနေရတာမျိုးဖြစ်နိုင်တယ်အခက်အခဲတွေအများကြီးပေါ့နော်စိတ်ညစ်စရာအများကြီးရှိနေတာမျိုးတွေ့ရတယ်ဒီချိန်မှာသူကိုတန်းတာရပေါ့နော်အဲ့လိုမျိုးတွေ့ရပါတယ်အဲ့ဆို okay လက်ရှိသူ့ရဲ့ဒီ current ပေါ့နော်ကိုယ်ဘယ်လိုမြင်လဲဆိုတာ Mary နောက်တစ်ခါဆွဲလာပေးပါတယ်အဲ့ဒါလေးကကြတော့ဒီမှာ Queen of Pentacles ကိုကပေါ့နော်အခုချိန်မှာဆိုတော့သူကလေကိုယ့်ရဲ့တက်မိုးတွေကိုအရင်တော့ထက်ပို့ပြီးတော့တိလာပြီပေါ့နော်အရင်တော့ကြာတော့ maybe ဒီလိုပဲမိမိပြပြပဲပေါ့နော်အခုလိုမျိုးသူ့ရဲ့ဘဝမှာတစ်ဖက်သူကလေအခုချိန်မှာအဲ့လိုမျိုးနည်းနည်းမဟုတ်တော်လေးကိုစိတ်ရှုပ်ထွေးနေတာမျိုးပေါ့နော်အခက်ခဲတွေရင်ဆိုင်နေရတာမျိုးကြုံနေရတယ်အဲ့လိုမျိုးဆိုတော့လေအခုချိန်မှာကိုယ့်ရဲ့တက်မိုးတွေကိုပို့ပြီးခါတိုင်းထက်ပို့ပြီးတိလာရပေါ့နော်ကိုက stable ဖြစ် grounded ဖြစ်တယ်နောက်ပြီးလို့ရှိရင်ကိုသာရှိခဲ့ရင်ပေါ့နော်သူ့အနေနဲ့ဒီလိုမျိုးအခက်ခဲတွေကဒီတော့ကြီးရင်ဆိုင်ရမှာမဟုတ်ဘူးပေါ့နော်ကိုကသူ့အတွက်ကိုလမ်းပြပေးနိုင်တဲ့သူတယောက်လို့သူမြင်တယ်ပေါ့နော်ကိုကရင်းချက်တဲ့သူတယောက်သူ့အတွက်ဆိုလို့ရှိရင်ယုံကြည်စိတ်ချရတဲ့သူတယောက်ပေါ့နော်အဲ့လိုမြင်တာမျိုးကိုလည်းတွေ့ရတယ်ဒီလိုဆိုအခုချိန်မှာတော့အရင်တော့ထက်ကိုပေါ်မှာပေါ့နော်ခန်းစားချက်တွေလေးနက်လာတယ်နောက်ပြီးလို့ရှိရင်ကိုယ့်ရဲ့တက်မိုးတွေကိုလည်းအခုချိန်မှာပို့ပြီးတော့သဘောပေါက်လာတာကိုမြင်ရတယ်ပေါ့နော်နောက်တစ်ခါကကြတော့သူဖုံးကွယ်လာတဲ့ခံစားချက်ပေါ့နော်သူ့ဘက်ကနေပြီးဘာတွေဖုံးကွယ်လာလဲဆိုတော့ဒီမှာ that ကကြတယ်နှစ်ယောက်ကြာ connection ကလေ maybe so awaken ဖြစ်ဖို့ပေါ့နော် universe ကပို့လာတယ်လို့မျိုးပဲသူ့ဘက်ကနေပြီးတော့လေဒီ connection တစ်ခုကပေါ့နော်ပြောရမယ်ဆိုလို့ရှိရင် separation ဖြစ်သွားတဲ့အတွက်အရန် regret ဖြစ်နေတာမျိုးပေါ့နော်အရန်နောက်နှားရနေတာမျိုးမြင်ရတယ်သူကပြောရမယ်ဆိုရင်ကိုယ့်နဲ့ပေါ့နော်အဆက်အသွယ်မပြတ်ချင်ဘူးပေါ့နော်သူရဲ့အမှားတွေကြောင့်သူကဒီ connection တစ်ခုကိုသူ handle ကောင်းမလုပ်နိုင်ခဲ့ဘူးပေါ့နော်ဒါပေမဲ့ तू ကအခုချိန်မှာကိုယ်ပြန်လိုချင်တယ်ပေါ့နော်အခုချိန်မှာကိုယ့်ရဲ့တန်မိုးတွေ तू ကပို့ပြီးတော့တိလာခဲ့ပြီအဲ့လိုမျိုးဆိုတော့ဒီအပင်လေးလိုမျိုးပဲကွာကိုယ့်ရဲ့ပေါ့နော်ချစ်သူမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့မှကွယ်အဲ့လိုမျိုးတငယ်ချင်းအနေထားမျိုးပေါ့နော်မိတ်ဆွေတယောက်အနေထားမျိုးပဲဖြစ်ဖြစ်အဆက်အသွယ်လေး तू ကရှိနေခြင်းတယ်ပေါ့နော်အဲ့လိုမျိုးကိုယ်ကိုတန်းတာနေတာမျိုး energy မျိုးကိုတွေ့ရတယ်နောက်တစ်ခါကျတော့ဒီ connection နဲ့ပတ်သက်ပြီးတော့ပေါ့နော်သူ့အနေနဲ့သူ့စိတ်ထဲမှာဘာတွေပြန်တွေးနေလဲပေါ့နော်အဲ့လိုဆိုတော့သူကအတိတ်မှာတော့ဒီ connection နဲ့ပတ်သက်ပြီးတေချာ handle မလုပ်နိုင်ခဲ့ဘူးပေါ့နော်
အချစ်ကောင်မရှိတော့မဟုတ်ရှိရဒါပေမဲ့အချိန်ကြီးအများကြီးနောက်ကျပြီးတော့မှပေါ့နော်အချိန်ကြီးအများကြီးနောက်ကျပြီးတော့မှလေသူ့ရဲ့စိတ်ကိုသူတီးတဲ့နဲ့ကြီးမျိုးပေါ့နော်မယ်ရီဒီမှာမြင်ရတာကအဲ့လိုမျိုးဆိုတော့အတိတ်မှာတော့ငါပြောရမယ်ဆိုလို့ရှိရင်ကိုယ့်ပေါ်မှာတစ္ဆာဖောက်ခဲ့တာကိုယ်လှည့်စားခဲ့တာပေါ့နော်ကိုယ်ထားခဲ့တာကိုယ့်ပေါ်မှာ honesty မပေးနိုင်တာ commitment မပေးခဲ့တဲ့အရာတွေတော့ပေါ့နော်အခုချိန်မှာသူအများကြီးသူနောင်နှရောက်နေတာမျိုးတွေ့ရတယ်ပေါ့နော်နောက်ပြီးတော့သူကလေကိုယ့်ကိုပဲလိန်ညာခဲ့တာမဟုတ်သူကလည်းလိန်ညာခဲ့တာမျိုးပေါ့နော်အလွယ်တကူကွာဒီ connection တစ်ခုကိုသူအစားထိုးလိုက်လို့ရတယ်အလွယ်တကူမိသွားမယ်လို့သူထင်ခဲ့ရပေါ့နော်ဒါပေမဲ့သူမသိခဲ့တာသူသိတဲ့အချိန်မှာကျတော့အများကြီးနောက်ကျသွားပြီပေါ့နော်အများကြီးလွန်သွားပြီနောက်ပြန်လှည့်ဖို့ကမလွယ်တော့အနေထားကြမှာသူသိလာရတယ်ပေါ့နော်အဲ့လိုမျိုးတွေ့ရတယ်ကိုသူဘာတွေပြောချင်လဲဆိုတော့အခုချိန်မှာပေါ့နော်သူ့ဘက်ကနေပြီးတော့လေပြောရရင်နားလည်မှုယူချင်တယ်ပေါ့နော်အိမ်မှာတော့ငါပေါ့နော်သူ့ကြောင့်ကိုကအများကြီးနာကျင်ခဲ့ရဆိုတာကိုသူသိတယ်ဒါပေမဲ့ပေါ့နော်သူ့ပေါ်မှာနာကြီးနေတဲ့စိတ်တွေမုန်းတီးနေတဲ့စိတ်တွေပေါ့နော်အဲ့ဒီအရာတွေကနေပြီးတော့ခွင့်လွှတ်မှုတွေကိုသူပြန်လိုချင်တယ်ကိုယ်စီကနေပြီးတော့ခွင့်လွှတ်တာမျိုးသူလိုချင်တယ်နောက်ပြီးလို့ရှိရင်တယောက်နဲ့တယောက်ကြားမှာပေါ့နော်နားလည်မှုတွေသူပြန်ယူချင်တယ်ပေါ့နော်အဲ့အမျိုးတွေ့ရတယ်နောက်ပြီးတော့သူနဲ့ကိုယ်နဲ့ကြားတဲ့ဆက်ဆံရေးကပြန်ပြီးတော့ reconciliation ဖြစ်ဖို့ရှိလားဆိုတော့ဒီမှာတော့ပေါ့နော်လက်ရှိအနေထားရတော့မရှိပါဘူးဘာကြောင့်လဲဆိုတော့ဒီမှာ the wall ကကြတော့closure or completion ပေါ့နော်ပြီးဆုံးသွားတယ်ဆိုတဲ့ energy မျိုး connection နဲ့ပတ်သက်ပြီးတော့ပေါ့နော်ကိုယ့်ဘက်မှာပဲဖြစ်ဖြစ်သူ့ဘက်မှာပဲဖြစ် healing တွေအများကြီးလုပ်ဖို့လည်းရှိသေးတယ်ပေါ့နော်တကယ်လို့ healing လုပ်ပြီးသွားပြီးကိုကပြောရရင်ဒီ universe ကိုပေါ့နော်ကိုကuniverse ရဲ့သဘောအတိုင်းပဲကိုကဒီ connection ပေါ်မှာလေအရင်စိတ်တွေကစွဲနေရမျိုးမဟုတ်ဘဲနဲ့ပေါ့နော်လှုပ်ချလိုက်ပြီးအကုန်လုံးက universe ရဲ့သဘောတိုင်းမှာပဲဆိုပြီးလှုပ်ချနိုင်တဲ့တနည်းကြလို့ရှိရင်တော့ maybe ပြန်ဆုံနိုင်တယ်ပေါ့နော်တယောက်ကြားမှာဒီ closure အနေနဲ့ပေါ့နော်ပြန်ပြီးတော့ဆုံနိုင်တယ်ဆိုတာမျိုးကိုတော့ maybe မြင်ရတယ်ပေါ့နော်ဒါပေမဲ့Mary ကပြောလို့မျိုးပဲနှစ်ယောက်စလုံးကအဲ့လိုမျိုး healing တွေလုပ်ဖို့လိုသေးရပေါ့နော်ဒီ connection ကလေနှစ်ယောက်စလုံးတော့နာကျင်ရတယ်။ဘာကြောင့်လဲဆိုတော့သူနဲ့ကိုယ်နဲ့ကြားမှာလေပြောရရင် right person ပေါ့နော် round time round situation တွေဖြစ်ခဲ့တယ်ပေါ့နော်တကယ်ကိုစုံနိုင်တဲ့အချိန်မှာတော့လေတကယ်အခွင့်အရေးရှိတဲ့အချိန်မှာတမိုးမထားခဲ့ဘူးပေါ့နော်အချိန်တစ်ခုလက်လွန်သွားပြီးပြန်လှည့်ဖို့မလွယ်တော့အချိန်မှာတန်မိုးတစ်ဖက်ကလူကပေါ့နော်ကိုယ့်ရဲ့တန်မိုးတွေကိုပိုတိလာတဲ့အခါကျတော့အဲ့ချိန်မှာကျတော့ပြန်ပြင်မှုကပြန်အတိတ်ကအမှားတွေကိုပြန်မြင်မှုကမလွယ်ဘူးပေါ့နော်အဲအကြောင်းနှစ်ယောက်စလုံးမှာကကိုပဲခံစားရတာမဟုတ်ဘူးပေါ့နော်သူ့ဘက်မှာလည်းနာကျင်နေရတာမျိုးကိုမြင်ရတယ် universe ကပါ guidance ပေးလဲဆိုတော့ universe ကနေပြီးတော့လေကိုယ့်စီမှာငွေကြီးရေးကံမှန်ဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ရင်ဒီအလောက်ကင်ဖြစ်ဖြစ်စီးပွားရေးအတစ်တစ်ခုဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ဒီ life partner အတစ်ပေါ့နော်ကို stable ကောင်းပေးနိုင်မဲ့အချစ်တစ်ခုပေါ့နော်ရောက်လာဖို့ရှိတယ်ကိုဘွားအတွက်တကယ်ကို align ဖြစ်ပြီးတော့တကယ်ကို foundation ခိုင်တဲ့အရာတစ်ခုကလေကိုဘွားတွေကို universe ကပို့ပေးဖို့ရှိရပေါ့နော်အဲဒါကြောင့်အခုချိန်မှာကိုယ့်ရဲ့ဝါသနာတွေကိုဖြစ်ချင်တဲ့ dream တွေအိမ်မက်တွေအရာအလုံးကိုပေါ့နော်တေချာလေးအာယုံစိုက်တေချာလေး focus လုပ်ပြီးတော့တေချာလေး focus လုပ်ပြီးတော့ပေါ့နော်ကိုယ်ဘွားတွေဝင်လာမဲ့ကောင်းတဲ့အရာတွေကိုလက်ခံရင်ပို့ပေါ့နော်အစင်နဲ့ပြင်လာတဲ့နယ်ဆိုပြီးတော့ဒီမှာ universe ကနေပြီးတော့ guidance ပေးတာမျိုးကိုတွေ့ရပါတယ်ဒါလေးကတော့ no content separation အမိုင်းအတွက် connected reading ပေါ့နော်နားထောင်မိကြတဲ့ဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးထူးတင်ရှိပါတယ် bye bye